တော့ကျန်းစာတစ်ပိုက်ကိုရေစာဖတ်ရအောင်နော်ဟိဘရဲစာအခန်းကြီး7ပိုက်ကနေ78ဖြစ်ပါတယ်ထို့ကြောင့်ငါတို့သည်မလုံနိုင်သောနိုင်ငံကိုရသည်ဖြစ်၍ခံညာကြောင်းသောသဘောနှင့်ဖျားသခင်ကိုလျှောက်ပတ်စွာဝတ်ပြုနိုင်ခြင်းကြောင့်ဂျေဇုတော်ကိုဆွဲလန်းကြကုန်အာနော်ဟိဘရဲအခန်းကြီး7အပိုင်းငယ်78ဖြစ်ပါတယ်ဆိုတော့မှကျန်းစာဘာပြောဆိုငါတို့သည်မလုံနိုင်သောနိုင်ငံကိုရသည်ဖြစ်၍ကျွန်တော်တို့ရရှိတဲ့နိုင်ငံကျွန်တော်အသက်ရှင်နေတဲ့နိုင်ငံထိုင်းနိုင်ငံပြောရမလို့เนาะကျွန်တော်ယုံကြည်သူတွေတက်တာမှာဝิญဉေရနိုင်ငံရှိတာဖြစ်တယ်အဲ့ဒါကဘာလဲဆိုမလုံနိုင်တဲ့နိုင်ငံကိုရနေပြီခံညာကြောင့်တော့တဘောနဲ့ဘုရားသခင်ကိုလျှောက်ပတ်စွာဝတ်ပြုနိုင်ခြင်းကြောင့်ဘုရားကိုဘယ်လိုဝတ်ပြုရမလဲပြောတယ်ဘယ်လိုပြောလဲကျမ်းစာကခံညာကြောင့်ရတော့တဘောနဲ့ဘုရားကိုလျှောက်ပတ်စွာလို့ပြောတယ်ဆိုတော့ကျွန်တော်ဘုရားကိုဘယ်လိုဝတ်ပြုလဲကျွန်တော်ရဲ့ဝတ်ပြုတဲ့ပုံစံနဲ့ကျမ်းစာကပြောတယ်နဲ့နည်းနည်းချိန်ကိုကြည့်ဖို့ဖြစ်တယ်။နော်။ဖယားရှိမှကျွန်တော်ဘလို့ဝတ်ပြုတယ်။ဖယားကိုဝတ်ပြုတဲ့အခါမှာကျွန်တော်ဘလို့နေတယ်လဲ။ဘလို့အသက်ရှင်တယ်လဲ။ဆိုတော့ခံညာကြောင့်တော့သဘောနဲ့ဖယားကိုလျှောက်ပတ်စွာပြုနိုင်တဲ့အကြောင်းဂျေဇုတော်ကိုဆွလန်းချကုန်အာတဲ့။ဆိုတော့ဘလို့မှကျွန်တော်ကြိုးစားလို့မရတဲ့အရာတွေရှိတာ။နော်လူတယောက်ကိုလာဒီမှာဘုရားရှိခိုးတဲ့အခါမှာဒီလိုနေရမယ်လို့ထိုင်ရမှာကျွန်တော်ပြောလို့ပြောပြလို့ရတယ်ဒါပေမဲ့ကျွန်တော်ပြောပြတဲ့အတိုင်းသူနေလို့အချိန်မှတက်လိမ့်မယ်နော်ကလေးတယောက်ကလာဒီမှာထိုင်မလုံနဲ့၅မိနစ်ငြိမ်လို့ပြောရင်ကျွန်တော်တို့ကလေးကမနေတက်ဘူးနော်သူ့ရဲ့အာယုံရှိတဲ့အတိုင်းလှုပ်ရနေတာနောက်ကျွန်တော်ကစမ်းစာချူသွားတဲ့ကလေးကိုကြည့်လိုက်ပါအဲထဲမှာတေချာပြောထားတယ်နော်မခုံနဲ့ဘာဖြစ်လဲဒီရောက်တဲ့ခါမှာခုံပေါက်နေတာပဲဆိုတဲ့သဘောကလူရဲ့စိတ်သဘောကိုကျွန်တော်တို့ကသွားထိန်းချုပ်လို့မရဘူးမှန်တယ်နော်စမ်းစာပြောရင်တော့ဖျားကိုတဲ့ကိုကိုွယ်တဲ့ခါမှာတဲ့ခံညာကြောက်တဲ့သဘောနဲ့ဆိုတော့ခံညာလုံးဝယိုသေးလေးစားခြင်းတက်ပြတော့မှနော်ကြောက်ရွံ့တဲ့ဖျားကိုတကယ်ကြောက်တဲ့သဘောနဲ့ဖျားကိုကိုကိုွယ်ဖို့ကျန်းစာကပြောတယ်ဖြစ်နိုင်သလားဖြစ်နိုင်သလားအတကုံလုတ်ခိုင်းရင်တော့ဖြစ်ရင်ဖြစ်နိုင်ပဲဒါပေမဲ့ဘလောက်ခံမလဲလုတ်ခိုင်းတဲ့အချိန်မှာကျွန်တော်လုံနိုင်လိမ့်မယ်ဒါပေမဲ့ကျန်းစာမှာကျွန်တော်အပြေပြီးထားတယ်နော်အဲ့လိုဝတ်ပြုနိုင်ဖို့အတွက်တဲ့ဂျေဇုတော်ကိုဆွဲလန်းပါဖခင်ကကျွန်တော်တို့ပြုပေးတဲ့ဂျေဇုတော်ကိုဆွဲလန်းနေအစိတ်ရှိလာတဲ့အခါမှာရိုက်ပြောစရာမလိုဘူးအတင်းအဓမ္မဒီလိုလို့ကမပြောစရာမလိုဘူးအဲ့နှလုံးသားရှိလာတဲ့အခါမှာဖခင်ကိုအလိုကြောက်တော့ဖခင်ရှိမှခံညာလာမယ်ဖခင်ကိုကျွန်တော်အယူသေးပေးလာမယ်ဖခင်ကိုကိုးကွယ်တဲ့အခါမှာလည်းကျွန်တော်တို့ကတော့အချိန်မီလာခဲ့ဘာလို့ပြောပြောအချိန်မီမီရဲ့သူကတော့မမီဘူးပဲနော်ဖခင်ကိုကိုယ်ကလည်းခါမှာအာယုံပြုတ်လို့ပြောရခါမှာမပြုတ်မဲ့သူကတော့မပြုတ်ဘူးပဲဘာကြောင့်လဲဆိုလို့ရှိရင်နှလုံးသားကကွာတာဖြစ်တယ်အပြင်မှာအပြင်ကျွန်တော်တို့ကလေးတွေကိုဆုံးမတယ်လို့နော်ဟာဘာဘာဘာပီနေနဲ့ချပလို့မတိတ်ဆိုရင်တိတ်သွားတယ်ဘယ်လောက်ခံတယ်လဲတမနစ်တော့မခံပါဘူးဘာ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 ဆူညံသွားတာပဲဘာကြောင့်လဲဆိုလို့ရှိရင်တိတ်ရမယ်တိတ်တိတ်လေးနေရမယ်ဆိုရဲအတိနှလုံးသားထဲမှာမဆွဲသေးဘူးအပြင်မှာအပြင်ကျွန်တော်ဘယ်လောက်ပဲရိုက်နေဆုံးမပါစေမခံဘူးဒီတိုင်းပဲလူဖြစ်တဲ့ခါမှာဖခင်ကိုကျွန်တော်တို့ဘလို့ဝိပူရမလဲအချစ်ရနေဆရာမကကျန်းစာဘလောက်ပဲတင်းတင်းဆရာကဘလောက်ပဲတရားကြီးဟောဟောနှလုံးသားထဲမှာလေဖခင်ကငါ့အတွက်အရန်ကိုကြီးမားတဲ့ဂျေဇုပြုပါသလားဆိုတဲ့အရာကိုယ်တိုင်မခံစားသေး၍ခွေးမိကောက်ကြီးတော့ဆိုပဲနော်ပြဿနာပါလဲဆိုကျွန်တော်နှလုံးသားဖြစ်တယ်နှလုံးသားထဲမှာတကယ်ဖခင်ကကျွန်တော်အတွက်ပြုပေးတဲ့အရာတကယ်ဟုတ်တယ်တကယ်မှန်တယ်ကျွန်တော်တကယ်မထိုက်တန်ဘူးဆိုတာကိုနားမလဲသေးသေး၍ကျွန်တော်တို့အပြင်းမှန်လုပ်တဲ့အရာတွေကခဏပဲဖြစ်တယ်ခဏဖြစ်တယ်ဆရာတစ်ပါးကပြောလို့ဆိုလို့ရှိရင်ဒီနေ့ယုံကြည်သူခရိယန်တွေအသက်တာမှာဖခင်ကိုကြောက်တလားလို့မြင်တဲ့အခါမှာကြောက်တယ်ဘလောက်ကြောက်လဲဆိုရင်လေမိုင်3000ပတ်လေကြောက်တယ်မိုင်3000ပတ်လေဒါပေမဲ့တဲ့အဲ့ဒီမိုင်3000ကြောက်တော့မိုင်3000ပတ်လေကြောက်တဲ့အဲ့ဒီကြောက်ချင်းကိုတဲ့ပြည်ရနဲ့ပြန်နေတဲ့အခါမှာသူကတလက်မှပဲရှိတယ်ဆိုလိုတာကအရန်ကိုလူတွေရှိမှအရန်ကြောက်တယ်ဒါပေမဲ့ဘုရားခင်လေးနဲ့ချိုးတိုင်းတဲ့ခါမှာတလက်မှပဲရှိအမြင်အားဖြင့်တော့အရန်ကြောက်တယ်လို့ရှိပေမဲ့လေးလေးနဲ့နဲ့ဘုရားကိုတကယ်ကြောက်လားဆိုရင်ကြောက်ဘူးတလက်မှဆိုတာဘယ်တော့မှမရှိဘူးနော်အရန်ကြီးကိုကျေပြန့်တယ်အရန်ကြီးကိုမြင်ရတယ်အရန်ကြီးကိုပေါ်လွင်တယ်ဒါပေမဲ့လေးနဲ့ဘုကိုတိုင်းတဲ့ခါမှာဘယ်တော့မှမရှိဘူးဒီကျွန်တော်တတ်တာမလဲနေစင်းကြောင်းဘုကဘုရားခင်ကျွန်တော်တတ်တာမှာပြုတဲ့ဂျေဇူးတော်ကိုနားမလည်ဘူးနားမလည်တဲ့အခါမှာကျွန်တော်လုပ်တဲ့အရာတော်တော်များများကပြန့်ကျေဖို့ပဲလုပ်ကြတယ်။သူကအမြင်မှအစဉ်ပြေအောင်လုပ်ကြတယ်။ဂျူစာအကြံလုပ်ကြတယ်။ဒါပေမဲ့ဖခင်ကဘောကနေနော်ပီတန်နဲ့ဖခင်ခင်ကရှုတော့ကနေပြန်ပြီးတော့မှငေါ့ကိုဘလောက်လေးလေးနက်နက်
ချစ်တာလဲဆိုတိုင်တဲ့အခါမှာတလက်မလောက်ပဲရှိရဆိုရင်ကျွန်တော်ချိခဲ့တဲ့မိုင်3000လောက်ကျဲတဲ့ရာကအလကားဖြစ်တယ်လူတွေမြန်မာတော့အယံကိုလေးစားတဲ့ဆရာကြီးပဲအယံကိုလေးစားတဲ့ဘုရင်ကြီးပဲစတဲ့လူတွေကိုကျွန်တော်တို့ကအပြင်းမှန်းမြင်ရတဲ့အရာကအယံကြီးလိမ့်မယ်ဒါဘုရားရှုတော်ကနေကြည့်တဲ့အခါမှာအယံကိုပြီးငယ်တဲ့ဒုဖြစ်နေတယ်ဆိုရင်ဒီကြောတာဆင်ခြင်မှုဖြစ်တယ်အာမင်အာမင်အဲ့တော့ဒီနေ့ကျွန်တော်နှုတ်ကပတ်တော်ခေါင်းစဉ်ပြလာတယ်ဘာလဲဆိုလို့ရှိရင်ပေါ့ပြက်ပြက်เนาะပေါ့ပြက်ပြက်ပေါ့ပြက်ပြက်ဆိုတည်တယ်မလားเนาะကြည့်လိုက်ရင်တော့ဟင်းပွဲကြီးကအရင်စားကျင်စရာပဲဒါပေမဲ့ညီးလိုက်တဲ့ခါကျမှစားမပါဘူးချက်တာတော့ရှယ်ပဲတည်ကြလောက်ကြာကျင်စရာကောင်းတော့စားလိုက်တဲ့ခါမှစားမထက်တာဘူးဒါဖြစ်လေပေါ့ပြက်ပြက်ဖြစ်ဒါပေမဲ့တချို့တော့အရင်လူတွေအတွက်ကြတော့အဲ့ပေါ့ပြက်ပြက်ကအဆင်ပြေတယ်။ဘာကြောင့်လဲဆိုရင်ပေါ့ပြက်ပြက်ရတာကြိုက်လို့ဖြစ်တယ်။နော်။ဆိုတော့ဝိညာဉ်ရနဲ့ဒီနေ့ကျွန်တော်အဓိကပြောချင်တာပါလဲဆိုရင်ဒီနေ့ဘုရားသခင်ရဲ့ရှေ့မှောက်မှာဘုရားကကျွန်တော်အတ္တတာကနေလူချင်းတဲ့အရာတွေရှိတယ်။ကျွန်တော်အတ္တတာကနေဘုရားကိုပေးရမယ့်အရာရှိတယ်။ဒါပေမဲ့ဘုရားတောင်းတဲ့အရာကိုကျွန်တော်တို့မပေးဘဲနဲ့ကျွန်တော်တို့ပေးချင်တဲ့အရာကိုပေးတဲ့အခါမှာဘုရားဘက်ကအမြင်ကကျွန်တော်တို့ကိုပေါ့ပြက်ပြက်မြင်တယ်လို့ပေါ့ပြက်ပြက်ဖြစ်တယ်လို့ဘုရားကမြင်မှာဖြစ်တယ်။ကျမ်းစာထဲကအကြောင်းကိုကျွန်တော်ကြည့်မယ်ပြီးတဲ့အခါမှာဒီအကြောင်းကိုပို့ပြီးတော့မှဆွေးနွေးတော့ဖြစ်တယ်ဘောင်ချန်ခိုင်းနေဆက်နေကဘောင်ချန်ခိုင်းနေဆက်နေကအပိုင်း29နဲ့34ကိုဖတ်ချင်တယ်တတိယနိုင်ယာကုပ်ဒီစားစရာကိုချက်ပြုတ်စင်ပြီးအေးသောဒီတောမှလာ၍မောသောကြောင့်ယာကုပ်အားထူနီသောစားစရာနဲ့ငါ့ကိုကြွေးပါတော့ငါမောပါသည်ဟုဆိုလေဟိုကြောင့်သူနာမီကိုအေတုံဟုပြင်သည်ယာကုပ်ကလည်းယနေ့ပင်သိအသောယာကိုငါအားရောင်းပါဟုဆိုရင်အေဒေါကငါတည်လို့ပြီတာဟုရာအဖြစ်အဘေချိုးရှိပါလိမ့်မည်ဟုဆို၏ယာကုပ်ကလည်းယနေ့ပင်ငါအားချင်းဆိုခြင်းကိုပြုပါဟုဆိုသောသူသည်ချင်းဆိုသည်ဖြင့်ယာကုပ်အားမိမိတာဟုရာကိုရောင်းလေ၏ထိုအခါယာကုပ်သည်မုန်နှင့်ပဲဟင်းကိုအေဒေါအားပေးသည်ဖြင့်သူသည်စားတော့ပြီးမှထသွား၍သွားလေ၏ထို့သောအေဒေါသည်မိမိနှင့်ဆိုင်သောတာဟုအရာကိုမထီနှင့်မြင်ပြုသည်ဒါကျွန်တော်အကြောင်းပြုပြီးသားရဖြစ်တယ်ဆိုတော့ဒီမှာကြည့်တဲ့အခါမှာอีโดอัตตาอะเนี่ยจรเราปาตุยอ่ะเลยဆိုလို့ရှင်อีโดကตาอุยาကိုကျွန်တော်ပြီးတယ်เปဟင်းเนี่ยเลซ่าတယ်ပေါ့เนาะခေကာလစကားနဲ့ပြောမယ်ဆိုလို့ရှင်เปဟင်းရဲ့လို့တော့ចန်းစာမပြောစားစရာတကူပေါ့เนาะပိုက်ရမ်းစာတယ်တဲ့အပေါ်မှာကြည့်တဲ့အခါမှာเนาะဤဆက်ကตาနှစ်ယောက်မွေးတယ်ตาအမွာဖြစ်တယ်အရင်မွေးလာတာကอีโดอีโดရဲ့ဖနှုတ်ကိုဂိုင်မွေးလာတာကသူလဲယာကုပ်ဆိုတော့တယောက်ကကြီးလာတဲ့ခါမှာကြီးလာတဲ့ခါမှာเนาะအီသောကတဲ့သူ့ဖေကိုစားစရာတွေချက်ပြုတ်ကျွေးမွေးပြီးတဲ့တက်တဲ့သူဖြစ်တယ်။ဘာလို့လဲဆိုတော့အချက်တို့တော်တဲ့လူပေါ့။ဆိုတော့အဖေကိုပြုစုပြီးတဲ့သူကြောင့်အဖေကသူ့ကိုချစ်တယ်။ဒါပေမဲ့ယာကုပ်ကိုကျတော့သူ့မိန်းချစ်တယ်တဲ့။ဘာကြောင့်လဲတော့ကျန်းစာမှတ်တမ်းမတင်ထားဘူး။ယာကုပ်ကသူ့မိန်းချစ်တယ်တဲ့။ခင်သားတော့အဖေတယောက်ချစ်အမေတယောက်ချစ်တယ်ဖြစ်ပြောမှာပေါ့နော်။ဆိုတော့တကယ်ကျတော့အီသောကသူကတိုးကိုတိုးလိုက်တဲ့သူဖြစ်တယ်။တော်သားရဲ့ကိုသူကလိုက်တယ်မူဆိုးအတက်ပညာမျိုးဖြစ်မဟုတ်တကယ်သူကတော်တဲ့ကပြန်လာကပယံစာတယ်တဲ့ဆိုတော့အရင်မွေးတာကအေးသောဖြစ်လို့အေးသောကတာဥ်ရာဖြစ်တယ်တော့မဆိုစမ်းစာကိုကျွန်တော်လေ့လာတဲ့ခါမှာတာဥ်တွေကဘာလို့မှတယ်လဲဆိုလို့ရှိရင်ရှင်ဘုရင်ဖြစ်နိုင်တယ်ရှီဘရိုဟိဖြစ်တယ်အိမ်တော်မဆိုရင်အိမ်တော်ဦးစစ်ဖြစ်တယ်ဆိုတော့တာဥ်မှာဘုရားသခင်ခွဲခံထားတဲ့အရာရာအများကြီးရှိတယ်ဒီနေ့ကျွန်မကကျမ်းစာပြနေတဲ့ခါမှာပြောတာเนาะဘာ sorry ဖတ်မြောက်ကျမ်းခန်း73ပိုင်းငယ်နှစ်မှာလည်းပြောထားတယ်ခဏပဲဖတ်သွားမှတ်မိလားเนาะအိမ်မှာမွေးတဲ့ဒရိဆန်နေအသီးနံနေထဲမှာတာဥကဖယားနဲ့ဆိုင်တယ်ဖယားပိုင်တယ်လို့ပြောထားတယ်ဆိုတော့ဒီမှာအေးသောကသူတာဥဖြစ်ပေမဲ့လေအဲ့ဒီတာဥရောက်ခေါင်းထဲမှာလုံးဝမရှိဘူးသူရှိတာပါလေလက်တလောခံစားတဲ့အရာဖြည့်ရှင်းဖို့ကသူ့နံပါတ်1ဦးစားပေးဖြစ်တယ်ဆိုတော့ဤတော့ကပြန်လာခါပိုင်ရန်စာဖြစ်ချင်တော့ရာကုတ်ကထမင်းချက်နေတာလားဟင်းချက်နေတာတခုခုပေါ့နော်ချက်မနေတော့အရာကိုချက်ပြုတ်နေတယ်ပဲနေလေးဖြစ်မလားမသိပေါ့နော်ချက်ပြုတ်နေတာအဲ့ဒါရာကုတ်ကအာမကြီးရာကုတ်ရေးဆိုတော့တကယ်တော့အမွာဆိုတော့အရွယ်တူဖြစ်မှာပေါ့ဒါပေမဲ့အရင်ဆုံးထွက်လာလို့သူ့ကိုအကူခေါ်ရတာဟုတ်ညီရာကုတ်ရေးငါပိုင်ရန်စာတယ်ကွာမဟုတ်နည်းနည်းတော့ကြွေးပါလားမင်းချက်နေအောင်နည်းနည်းကြွေးပါလားရာကုတ်ကအရန်လေတယ်နော်အာငါဒီအချင်းကြွေးလို့တော့မရဘူးနော်မင်းရထားတဲ့မွေးတဲ့အချိန်မှာမင်းရထားတဲ့တာဦးဆိုတဲ့အရာငေါ့ကိုပြီးပါငေါ့ကိုရောင်းပါငါဒါပြီးမယ်တကယ်တော့ယာကုပ်ကလေဤသောကိုမင်းပေးကိုပေးရမယ်မင်းပေးမှငါကျွေးမယ်လို့မပြောဘူးမပြောဘူးဒါပေမဲ့ဤသောကဘလောက်ထိတန်ဖိုးမထားလဲဆိုလို့ရှင်ချက်ချင်းပဲပြောမယ်ဈေးတော်မစစ်တော့
อ่าบาลุมะเลกว่าไอ้ตาวุยาโซดาบะซักก็เปล่าได้อย่างนี้เว้ยโหดงาไบซ่านี่เนี่ยปี้กว่าโดยแม้ยากุกก็ไอ้ยันโกกจิบีเลเดะตูเพ็ดเมดิยันปี้โลไม่อยากกูเนี่ยง่าโหเจ๋งเนี่ยเนาะตลอดนี้တော့เลเดะปุ๊กปุ๊กဖြစ်တယ်ยากุกก็ตะแกโลกมาอัตเสินเนี่ยเราซีเมซีกันเนี่ยကြည့်มาဆိုยากุกก็เราฉิเสียမကောင်းဘူးအမတန်ကောက်ကြည့်ပြီးလေတဲ့ပုံကိုဖြစ်တယ်ဤတော့ကအမတန်ရိုးရှင်းတယ်အခုခင်ဗျားပြောမယ်ဆိုလူတိုင်းနဲ့တဲ့တဲ့သူကအေးတော်ဖြစ်တယ်။လူတိုင်းနဲ့ပေါင်းလို့ရတာကအေးတော်ဖြစ်တယ်။ဘာကြောင့်လဲဆိုတော့ तू ကဘယ်အရာကိုမှ seriously မရှိဘူး။သူ့ကိုဘုရားပေးထားတဲ့တာဝန်ရောက်လဲဟာပြောရင်ပြီးတာပဲကွာအစဉ်ပြေပြီးတာပဲကွာဆိုအစဉ်ပြေရင်ပြီးတာပဲကွာဆိုတာကအေးတော်ဖြစ်တယ်။ဒါပေမဲ့ယာကုပ်ကတော့မရဘူး။ဒီနောက်ဒီတိုင်းပြီးလို့မရဘူး။ငါ့ကိုချင်ငါရှိမှချင်။ဒီနေ့ငါစပြီးတော့မှငါရတဲ့တာဝန်ရောက်ကိုမင်းကိုပေးပါတယ်လို့ကျင်းတဲ့ခါမှာနော်ဤတော့ကမစစ်တော့ဘူးဟေးချိန်တယ်ကွာချိန်တယ်ကွာဆယ်ခါပြန်ချိန်တယ်ကွာပေါ့ချိန်ပြီးတော့မှပြေးလိုက်ဒါပေမဲ့ तू ကတော့တကယ်တော့ तू ဘိုက်ပြည့်သွားဖို့အတွက်ဆန္ဒတစ်ခုအတွက်ပဲတမန်ငါရှန်ကာလေး तू ချိန်ပြီးလိုက်တာဖြစ်တယ်ဒါဖရာသခင်အမြင်မှာပြောလဲဖရာကငါ့ကိုမယုံမသိပြူတယ်မယုံသိပြူတယ်ကတနာကတာဖြစ်တယ်နော်ဒါခါကျကျွန်တော်ပေါ့ပြက်ပြက်အသက်ရှင်တယ်လို့ပြောတဲ့ခါမှာကျွန်တော်ကိုယ်တိုင်ပေါ့ပြက်ပြက်အသက်ရှင်တာဟုတ်ချင်မဟုတ်လိမ့်မယ်ကျွန်တော်အတွေးခေါ်တဲ့မှာတော့အဒါလီယာအေးစင်းပဲလောက်ကြီးပြောစီရမှမလို့တာဒါကိစ္စလောက်လေးကတော့ဘာမှဟိုစီးတက်စတီမဟုတ်ဘူးเนาะအရန်ကြီးကိုဒါလွယ်လွယ်လေးပဲလို့ထင်တဲ့ကိစ္စကဖျားတွက် very serious ဖြစ်တယ်ကျွန်တော်တခါကျရင်ဒီကိစ္စလေးကတော့လေဘာမှလည်းပြောစီရမလို့ပေါ့ဒါလီယာเนาะနှစ်ပေါက်တစ်ပေါက်ရိုက်ပြီးတော့မှအစင်ပြေဆုံးကြီးနိုင်ရင်အစင်ပြေပါတယ်မြန်မာပြည်ဆိုရင်ပါတယ်လပိတ်ပိုးလေးပြီးနိုင်အစင်ပြေပါတယ်ဖျားသခင်နဲ့ကျွန်တော်အဲ့လိုထင်တတ်တယ်ဒါပေမဲ့ကျမ်းစာထဲမှာကြည့်တဲ့အခါဖခင်ကတချို့ကိစ္စတွေမှာကျွန်တော်လွယ်လွယ်လေးလို့ထင်တဲ့အရာကိုဖခင်ကလွယ်လွယ်လေးလို့မသတ်မှတ်ဘူး။တာဥရာဆိုတာကဤသောအကောင်းထဲမှာအင်းရဲ့တစ်ခါတော့တမိုးမရှိဘူး။ဘိုက်စာနေတဲ့အရာသူ့အသွေးသားဆန္ဒတစ်ခုပြေပြောက်လောက်အောင်အရေးမကြီးဘူးတာဥရာဆိုတာသူ့အတွက်ကဒီကြောင့်တတ်တာမလဲစဉ်းစားဖို့ပေါ့နော်။ကျွန်တော်ဘဝတွေမှာစဉ်းစားဖို့ပေါ့။အခါကျကျွန်တော်အသက်တာမှာဘာမှမဟုတ်ဘူးလို့ထင်တဲ့အရာတွေကဖခင်ဘက်ကကြည့်အရာကြီးကိုအရေးကြီးတဲ့အဖြစ်တဲ့ခါကျွန်တော်ပေါ့ပေါ့ပပလေးနေလိုက်တယ်ပေါ့ပေါ့ပပလုပ်လိုက်တဲ့အရာပေါ့ပေါ့ပပပြောလိုက်တဲ့အရာတွေကဖခင်ကအရန်ကြီးကိုတံပိုးတိုင်းရဖြစ်တယ်နော်ဆိုပါစို့ကျွန်တော်တို့မြန်မာပြည်မှာမြန်မာပြည်ကလာကြတယ်မြန်မာပြည်မှာကျွန်တော်မြန်မာလူမျိုးတွေကခေါင်းပုတ်ရင်မကြိုက်ဟုတ်လဲနော်ငယ်ငယ်ကခေါင်းပုတ်လို့ရန်ဖြစ်တဲ့လူတွေလည်းရှိဘူးလေခေါင်းကအစားတိုင်းအောင်ခေါင်းဘာညာဘော်တိုင်းဘာညာအောင်ဆိုခေါင်းလာနဗံမချင်းပါဦးဒီကန်တူသွားတာဘာဖြစ်လဲထထိုးကြတယ်ဘာကြောင့်လဲဆိုလို့ရှင်ခေါင်းဆိုတာအထုံးမြဲငယ်ငယ်လေးကတည်းကရိုက်သွင်းထားတယ်ကျန်ရီဘာဖြစ်ကြောင်းနဗန်းနေလို့ဘာကြောင့်လဲဆရာမကျွန်တော်ခေါင်းကိုတူနာခံလို့ဆိုတာမျိုးဖြစ်တယ်တဲ့နိုင်ငံခြားမှာကျတော့လေခေါင်းမကလို့ဘယ်နေရာပုတ်ပုတ်ဘာမှမဖြစ်ဘူးကျွန်တော်ဘောလုံးပွဲကြည့်ကြမလားဘောလုံးပွဲကြည့်တယ်မလားဘောလုံးပွဲငိုသွင်းထားတဲ့လူတွေဟောလာအောင်ပွဲခံပါပဲလေဟောနဗန်းနေပါကျင်းလို့ပဲခေါင်းရင်ပုတ်အော်အရင်လဲနော်အောင်ပွဲခံကြတယ်ဟာငါခေါင်းမကင်နေလို့ပြောတာဘယ်သူမှမရှိဘူးနော်ဘာကြောင့်လဲဆိုတော့သူတို့အတွက်ခေါင်းကင်တာကအမှမဖြစ်ဘူးမြန်မာပြည်မှာကျတော့ကျွန်တော်မြန်မာရင်ကျင်းမှုရတော့ခေါင်းကင်ရင်အယံကိုဘုံနေတယ်လို့ခံစားလို့ရှိတယ်အယံကိုစော်ကားလို့ခံစားလို့ရှိတယ်အဲကြောင့်ခေါင်းမကင်ကြဘူးဆိုတော့ကရင်ကျင်းမှုရမတူတဲ့ခါမှာတချို့သောယာတွေကတချို့လူတွေအယံကြီး serious ဖြစ်တယ်နော်ငငယ်တော့ကျွန်တော်နေရလာကင်လာရန်ဆလာပဲစပီးလာဆိုတော့ဟုတ်တယ်မလားဆိုတော့သူ့ရဲ့အယူဆနဲ့သူတချို့သောယာတွေကကိုယ့်အတွက်အယံကြီးကိုမခံမရဖြစ်တဲ့ကိစ္စတွေကတချို့လူတွေဘာမှမဟုတ်ဘူးဒီနေ့ဖခင်နဲ့ကျွန်တော်ကြားမှာလေဒီနားလည်းမလွယ်လို့မရအောင်ဖြစ်တယ်။ဖခင်ကမကြိုက်ဘူးလို့ပြောတဲ့အရာကိုကျွန်တော်အယံကြိုက်နေသလား။ဖခင်ကငါလုံးဝမနစ်တတ်ဘူးဆိုတဲ့အရာကိုကျွန်တော်အယံနှစ်တတ်နေသလား။အဲ့လိုဖြစ်နေတယ်ဆိုရင်ကျွန်တော်တို့အတ္တတာကအမြဲတမ်းပေါ်ပြပြဖြစ်နေလိမ့်မယ်။နော်။ဖခင်မချစ်တဲ့အရာကိုကျွန်တော်အယံချစ်နေသလား။နော်။ဖခင်အယံမုန်းနေဆိုတဲ့အရာကိုကျွန်တော်ကအနေတန်းဆွဲဖြစ်နေသလား။ပြောင်းပြန်ဖြစ်နေတယ်ဆိုရင်ကျွန်တော်ဘဝကအမြဲတမ်းပေါ်ပြပြဖြစ်နေတယ်။ဖခင်ကတာဝန်ရောက်ကိုအရင်တံပိုးထားတယ်။ခုနကျွန်တော်ဖတ်သွားတဲ့ကျမ်းစာကိုပြန်ဖတ်ရအောင်နော်။ဆရာမဖတ်သွားတဲ့ရာဝိထွမြောက်ကျမ်းခန်း73အပိုင်းငယ်နှစ်ဖြစ်တယ်။ထွမြောက်ကျမ်းခန်း73အပိုင်းငယ်နှစ်မှာကျွန်တော်ဖတ်ပါမယ်။လူဖြစ်စေသရိစံဖြစ်စေတာဝန်အပေါင်းတို့ကိုငါအဖို့တန့်ရှင်းစီလို့ငါဥစ္စာဖြစ်ကြသည်ဟုမိန်တော်မူ၏။ဖခင်ကပြောလေတာဝန်အပေါင်းကိုတန့်ရှင်းစီပါ။ဘုသူ့ဥစ္စာပြောလေဖခင်ဥစ္စာလို့ပြောတယ်ဒါပေမဲ့ဒီညာပြောတဲ့အချိန်မှာတော့ဒ
ဒီဟာပြောတဲ့အချိန်မှာတော့အေးတော်တို့ခက်ကကုန်သွားပြီဖြစ်တယ်။ဒါပေမဲ့ဖခင်သခင်ရဲ့ရှုတော်ကအမြဲတမ်းအူဖွာသောအရာကိုတန်ဖိုးထားတာဖြစ်တယ်။ဒါပေမဲ့ဖခင်ကတန်ဖိုးထားတဲ့ငါ့ဥစ္စာဖြစ်တယ်လို့တန်ဖိုးထားတဲ့သားဦးအရာကိုအေးတော်ကပြောတော့ချက်တော့နင်းချလိုက်။ဟောကယူမဆိုင်ဘူးပြော။ဆက်တင်ကြောတဲ့မန္တလေးစဉ်းစားဆရာကဖခင်တန်ဖိုးထားတဲ့အရာနော်ဖခင်ကကျွန်တော်တို့အမျက်တလို့ထားတဲ့အရာကိုကျွန်တော်တို့ကတန်ဖိုးမထားဘူးလား။ဒီမြားဖြစ်လာတဲ့အခါမှာယောက်ျားတံပိုးထားတဲ့အရာနဲ့မိန်းမတံပိုးထားတယ်မတူလို့ရှိရင်ပြဿနာတက်တယ်နော်နော်ဆရာမတယောက်ကပြောဦးတယ်မင်္ဂလာဆောင်တော့မယ်ဆိုရင်လည်းအမြဲတမ်းအရင်ဆုံးဘာပြောလဲဆိုလို့ရှိရင်အမြဲတမ်းမင်္ဂလာဆောင်လိုက်ပြီဆိုရင်နှိမ့်ဖို့စဉ်းစားပါတဲ့။ဘာကြောင့်လဲဆိုလို့ရှိရင်နံပါတ်1အဲ့ရထားတဲ့အခါမှာသွားတိုက်စီညစ်တော့မယ်ဆိုရင်ယောက်ျားကဘယ်ရစညစ်တယ်လဲမိန်းမကဘယ်ရစညစ်တယ်လဲအမှစပြဿနာတက်တာနော်ကျူရီကဘာလဲဆိုတော့ဟိုပင်ကလေးကစားတော့ညင်းပြီးပေါ်လေးဖြည်းဖြည်းညစ်တော့တုံးသွားကြတယ်။တချို့ကမဟုတ်ဘူးအရှိရအပေါ်ကနေပြစ်ဆိုညစ်ပြီးတော့တုံးသွားတဲ့ခါမှာငါပြောတဲ့အောက်ကနေစညစ်အမှစပြဿနာတက်ပြီ။နော်တင်းတင်းမမွားလေးပါပဲဒါပေမဲ့မတူလို့တဲ့ခါမှာပြဿနာစဖြစ်လာပြီ။တန်ဖိုးထားတဲ့ကမတူတဲ့ခါမှာပြဿနာတက်လာတယ်။အရေးကြီးရလို့ထင်နေရတယောက်တော့အရေးမကြီးပြဿနာဖြစ်လာရင်ဖြစ်တယ်နော်ထိုးလေးလကောင်းမယ်ဆက်ပြာတိုက်တာအစခေါင်းလျှော်ရေးသုံးတာအစနော်ရေပြီးတော့မှရေချိုးပြီးရင်ရေပြန်ထည့်ထားလို့ပြောတယ်တယောက်ကမထည့်ဘူးရေချိုးပြီးညှထားခဲ့တယ်အင်္ဂလန်တက်ပြီးကတော့ဗာရေမလောင်းဘူးတေချာလောင်းလို့ငါပြောတယ်အဖုံးကိုပြန်ပိတ်အမပိတ်ဘူးတယောက်ကစသဖြင့်ကိုယ့်ရဲ့အရေးကြီးရလို့ထင်တဲ့အရာကိုတယောက်ကအရေးမကြီးဘူးလို့ခံစားတဲ့ခါမှာဟာနေ့တိုင်းစုညံနေတော့တာဖြစ်တယ်ခမင်းစားပြီးပကန်းချက်ချင်းစိတ်မို့တယောက်ကအေးစေးမှစီးမယ်ဖြစ်လာအဲ့လိုမျိုးလေးတွေနည်းနည်းချင်းချင်းလေးတွေအားစားကိုယ့်ရဲ့အယူအဆနဲ့သူ့ယူဆနဲ့ကွက်တူကြတဲ့ခါမှာပြဿနာဖြစ်လာဖြစ်ဒီနေ့ဖခင်နဲ့ကျွန်တော်ပြဿနာမဖြစ်ဖို့အရေးကြီးလူလူချင်းကတော့ညှိလို့ရတယ်နော်ညှိလို့ရတယ်ငါမကြိုက်ဘူးဆိုရင်ရှော့ပေးလိုက်အခုမကြိုက်ဘူးဆိုရင်ကိုကလက်ရောပေးရဒါပြဿနာဖြစ်ဒါပေမဲ့ဖခင်နဲ့ပတ်သက်တာကျတော့ကျွန်တော်ဘက်ကပဲလိုက်ရမှာဖြစ်တယ်ဖခင်ကကျွန်တော်ဘက်မှာလိုက်လို့ဖို့စီစဉ်မရှိဘူးဘာလို့ဖခင်ကအမြဲတမ်းမှန်တာဖြစ်တယ်ဖခင်ကငါမကြိုက်ဘူးလို့ပြောတဲ့ခါမှာကျွန်တော်ကိုယ်တော့ကျွန်တော်ကကြိုက်တယ်လေဆိုပြီးတော့မှဖခင်ကိုကိုယ့်ဘက်ပအောင်သွားမစီအောင်နဲ့ကျွန်တော်ဘဝပဲဆုံးသွားလိမ့်မယ်ဖခင်ကဘယ်တော့မှကျွန်တော်ဘက်ပါလာမှာမဟုတ်ဘူးဆိုတော့ဖခင်သခင်သဘောထားတဲ့အရာဖခင်သခင်တန်ဖိုးထားတဲ့အရာကိုကျွန်တော်ကတန်ဖိုးထားမှာဖြစ်တယ်အေးတော်ကဖခင်တန်ဖိုးထားတဲ့အရာကိုတန်ဖိုးမထားဘူးလွယ်လွယ်ကူကူလေးပဲနည်းနည်းတော့ဈေးမစစ်ပဲနဲ့ပြေးမလိုက်တာချိန်ဆိုတော့ခါချိန်လိုက်တယ်ဘာကြောင့်လဲတည်င်ကခံစားချက်ကြီးအဆင်ပြေဖို့ဖြစ်တယ်ပိုက်စာနေရာလေးအဆင်ပြေဖို့အတွက်ဖြစ်တယ်တချို့ကတော့အစာငတ်ခံနိုင်တယ်။ဒါပေမဲ့ तू မခံနိုင်တာတခုရှိတယ်။စာတန်ကလေအေးဝကိုလှင့်စားတဲ့အခါမှာအပိုင်းသုံးပိုင်းလှင့်စားတယ်။နောက်တော့ကျွန်တော်ရှင်းပြမပြောတော့။နော်မပြောတော့။အဲ့ဒီအသီးကိုကြည့်တဲ့အခါမှာစားပွဲကောင်းတယ်။အမျက်စိအာယုံနဲ့လှင့်စား။တချို့ကမျက်စိအမြင်မရဘူး။မျက်စိအမြင်တစ်ခုနဲ့လှင့်စားလိုက်တယ်နဲ့ပါသွားတူရှိတယ်။စားပွဲကောင်းတယ်။ကြည့်တဲ့အခါမှာကြည့်တာနဲ့ကိုစားကျင်စရာဖြစ်နေတာ။တချို့တွေကအဲ့ဒီအမြင်အာရုံမှာမရဘူးလှလှပပပြင်းသွားချက်ချင်းကျွေသွားတာမျိုးတခုခုလှလှပပြင်းချက်ချင်းအိုးမနေနိုင်မထိုင်နိုင်ဖြစ်သွားတာမျိုးမျက်စိအားဖြင့်ကျန်းစာကလည်းမှတ်တမ်းမှာပြောတယ်မျက်စိဒီကိုယ့်ရဲ့စီမီဖြစ်တယ်အဲ့ဒီမျက်စိကနေပဲတော်တော်များများကဝင်တာဖြစ်တယ်မကောင်းတဲ့အရာလည်းဝင်တယ်မကောင်းတဲ့အချင်းလည်းဘယ်ကြည့်လဲနားမကြည့်ဘူးမျက်စိရကြည့်တယ်ဂိမ်းဆိုတာဘယ်ကြည့်တယ်နားကနေမစောဘူးမျက်စိနဲ့ကြည့်ပြီးဆိုတာဆိုတော့ဘယ်အရာမဆိုမျက်စိကနေတော်တော်များဝင်တယ်ဆိုတော့စာတန်ကအေးဝကိုလဲစားတဲ့ခါမှလည်းအပီးကိုကြည့်တယ်ဤသည်သည်စားပွဲကောင်းခြင်းမျက်စိနဲ့ဝင်တာပြီးတော့မှစားတဲ့ခါမှအယံကိုအယတာရှိမယ်ခန္ဓာကိုယ်အတွက်အားရှိမယ်အကျိုးရှိမယ်လို့သူထင်တယ်ကိုယ်အတွက်အကျိုးရှိမယ်ရတချို့တွေကထင်ပြီးတော့မှစာတန်လဲစားမှုပါသွားလဲရှိတယ်စားတဲ့ခါမှဖခင်သခင်ကဲသို့ဘုံဖြစ်လာမယ်လို့ထင်တယ်အာနာအခုခုဖြစ်ခြင်းတယ်ကိုကျွန်တော်တို့အယံကိုကိုကိုခန္ဓာကိုယ်တိတ်ဘာမကြောက်ဘာအယံဝါလဲချောလဲအယံပိန်နေဟာဟိုဂျနီဖာလိုပတ်စ်တို့ခန္ဓာကိုယ်မျိုးငါဖြစ်ခြင်းနဲ့ဆိုတာမျိုးတချို့ရှိတယ်ဆိုတော့တခခုပေါ့ကိုရဲ့ model တခခုကိုလှုပ်ခြင်းနဲ့ဖြစ်ခြင်းနဲ့စာနာတခခုကိုစာတန်ကအတိအပြည့်ဧဝကိုပြတယ်မင်းဒါစားလိုက်ရင်တကယ်တော့ဧဝမှာကြည့်ကြတော့ဘာမှမရှိဘုရားပဲရှိတော့ဘုရားလို့ဉာဏ်ပညာနဲ့ပြည့်စုံလာပြီအဲကျွန်တော်တက်တာမှလည်းစာတန်ကလှည့်စားတဲ့ကောင်မှတခြားမဟုတ်ဘူးနော်အစားတောက်လည်းလည်းစားလို့မရဘူးနော်အပြင်မျက်စိအပြင်လည်းစားလို့မရတဲ့ခါမှ power နော်ဒီလိုမျိုးဖြစ်လာမယ်ဆိုတဲ့တစ်ခုနဲ့လည်းစားတဲ့ခါမှလူကတချို့ကကြားသွားတယ်ဆိုတော့ဖခင်ကကျွန်တော်တို့ကို
တန်ဖိုးထားတဲ့အရာဖခင်ကကျွန်တော်အသက်တာမှာအရေးကြီးရလို့ခံစားတဲ့အရာကျွန်တော်တို့ကိုယ်တိုင်ကလည်းအဲ့ဒီအတိုင်းဖခင်အမြင်အတိုင်းအရေးကြီးရလို့ခံစားဖို့အရေးကြီးပါတယ်အဲ့ဒါမှမဟုတ်ရင်လေကျွန်တော်ကဖခင်ကအရှိမကျွန်တော်အမြင်တမ်းပေါ်ပြပြဖြစ်နေမှာဖြစ်တယ်ဖခင်ကအရန်ကိုတန်ဖိုးထားပါတယ်ဆိုတဲ့အရာကျွန်တော်တန်ဖိုးမထားမဖြစ်လေကျွန်တော်အရန်တန်ဖိုးထားတဲ့အရာကိုဖခင်ကအရန်ယွန်းတဲ့အရာလည်းဖြစ်တယ်နော်ဆိုတော့ကျန်တာကိုဆက်ဖတ်ရအောင်ဒီဟွာနဲ့ဒီတော့နဲ့ပတ်သက်တာဖြစ်တယ်ဒီပြည့်ထဲမှာပဲခိုင်းဆက်နေအပိုင်ငယ်ဆက်နေကလည်းဆက်ခွန်ထို့ကြောင့်တွဲလွဲနေသောလက်တို့နှင့်အာမရှိသောဒုရုကိုခိုင်ခန့်စေကြတော့ချေမစွမ်းသောသူတို့သည်အစ်စ်မပြုတ်ဘူးတမကချမ်းသာရစေခြင်းကသင်တို့ဘဝ၍ပြောင်းမတ်သောလမ်းတို့ကိုပြင်ဆင်ကြတော့လူပေါင်းတို့နှင့်အသင့်အတင့်နေ၍ငြိမ်သက်ခြင်းကို၎င်းနှရှင်ခြင်းပါရမီကို၎င်းမိအောင်လိုက်ကြတော့အရှင်ကြီးပါရမီရှိလျင်ဘယ်သူမြထာဝရဘုရားကိုမဘူးမြင်ရတင်းတို့တွင်သုံးတောင်းမြဘုရားခင်ဂျေဇုတော်ကိုမရဘဲနေစီခြင်းကခါးဆွာသောပင်မြပေါ့၍တင်းတို့ကိုနှောင့်ယှက်သည်ဖြင့်လူများတို့သည်အပြစ်နှင့်မညီညွတ်စေခြင်းက၎င်းမတရားသောပင်ထုံ၌မြွေသောသူမရှိစေခြင်းက၎င်းတနက်စာပို့သားအဥရာကိုရောင်းသောအေးသောကဲ့သို့ဘုရားတရားကိုမယိုသေးပြုသောသူမရှိစေခြင်းက၎င်းလင်းနှင့်ကြည့်ရှုကြတော့တို့တိရတိုင်းဤတော်သည်နောက်မှကောင်းချီးမင်္ဂလာကိုအမွေခံခြင်းလို့ငါအလိုရှိသောအခါယင်းပယ်ခြင်းကိုခံရ၏မျက်ရည်ကျ၍ကောင်းချီးမင်္ဂလာကိုအလွန်ရှာတော်လေမိမိအပိုင်စိတ်ပြောင်းလဲခြင်းဖွင့်ကိုမတွေ့မြာနော်ဒါဤတော်အကြောင်းကိုမှတစ်ခေါက်ဒီပြင်းထဲမှာပြန်ပြောထားတယ်ဆိုကျမ်းစာဘာပြောလဲဆိုလို့ရှိရင်အပေါ်ဘက်မှာကျွန်တော်မဖတ်တော်ဘဲနဲ့ထားခဲ့ရရှိတယ်ဖခင်ခင်ကတဲ့ချစ်တဲ့သားကိုဆုံးမတယ်ပြုပြင်ပေးတယ်ဆုံးမပေးတယ်မဆုံးမပဲထားတာကမဆုံးမပဲထားတာမွေးစားစားကိုယ့်ရဲ့အသွေးသားမဟုတ်လည်းလူကတော့မဆုံးမပဲထားတတ်ကြတယ်ဖြစ်ချင်ရဖြစ်လုပ်ချင်ရလုပ်တိတ်ပြီးတော့မှကိုယ့်ရဲ့အသွေးသားကဲ့သို့မခံစားဘူးဆိုတော့ဖခင်ကလည်းကျွန်တော်တို့ကိုချစ်တဲ့အခါမှာကိုယ့်အသွေးသားကဲ့သို့ခံစားပြီးတော့ချစ်တဲ့အခါမှာကျွန်တော်တို့ကိုဘာဖြစ်လဲဘာဖြစ်လဲဆုံးမတယ်ဆုံးမတယ်ဆုံးမတယ်ဆိုတာကကျွန်တော်တို့ပေါ်မှာဖြစ်စေခြင်းနဲ့စိတ်ရှိပြီးလို့ဆုံးမတာဖြစ်တယ်ဖြစ်စေခြင်းနဲ့စိတ်မရှိတော့ဘူးမှမဆုံးမတော့စကားလည်းမပြောတော့ဘူးချစ်ချင်ရဖြစ်လမ်းပေးရောက်ရောက်မြောင်းပေးရောက်ရောက်ဘာလို့မှကြည့်မဆိုင်တော့တာကချစ်လို့လွတ်ထားတာမဟုတ်ဘူးเนาะမချစ်တော့လို့လွတ်ထားလိုက်တာဖြစ်တယ်ဆိုကျွန်တော်တို့ကိုဆုံးမနေသေးတယ်ဆိုရင်ကျွန်တော်တို့ကိုချစ်နေသေးလို့ဖြစ်တယ်ဆိုကျမ်းစာပြောတယ်ဖခင်ကချစ်တဲ့သားကိုဆုံးမတယ်အခက်ငယ်ဆက်နေကနေဆက်ကြည့်တဲ့အခါမှာဖခင်ကဆုံးမတဲ့အခါမှာတဲ့ကျွန်တော်တို့ဆုံးမခြင်းကိုခံတဲ့အခါမှာတချို့တွေကအားမရှိတော့ဘူးเนาะကျွန်တော်တို့ရဲ့မပင်ပန်းလိုက်တာကိုတော့မလုံနိုင်တော့ဖခင်ကိုကျွန်တော်ဇော်ရကကိုတော့တီတော့ဘလူးပါညာဖြစ်တယ်ကျမ်းစာပြောတော့တွေ့လွဲနေတဲ့လက်တွေအမြင်ယူပါဘုရားဆုံးမခြင်းကိုခံတဲ့ခါမှာကျွန်တော်ခုချိုးကြကျွန်တော်တို့ကဆုံးမတော့မခံချင်တော့ဘူးကိုရောရင်မလွတ်လိုက်နဲ့တော့ဘလို့ကြီးလည်းမသိဘူးဆိုတော့ဒူးတွေလည်းမခံတော့ဘူးကျမ်းစာပြောတယ်အာယူပါတဲ့ဘာကြောင့်လဲဆိုလို့ရှိရင်တဲ့မင်းတို့ကိုယ့်ရဲ့ဘုရားခင်ဆုံးမခြင်းကိုမခံယူဘဲနဲ့ကိုယ့်ဘာသာကိုအသက်ရှင်လို့ရှိရင်အီးသောလို့ဖြစ်သွားလိမ့်မယ်အီးသောကတဲ့ဘုရားသခင်ရဲ့ကြီးစုတော်ကိုမခံရဘူးတဲ့ဘာကြောင့်လဲဆိုလုံငါထဲမှာခါးစွာသောပင်မြင့်ပေါ့တယ်ဆိုဒီကြောတတမှာလည်းသတိထားစရာပဲဤသောကလေဘုရားသခင်ရဲ့ကျေးဇူးပြုခြင်းကိုလာပေမဲ့လည်း तू မခံရအောင်ဘာကြောင့်လဲဆိုလို့ရှိရင်လုံသားထဲမှာခါးစွာသောပင်မြင့်ပေါ့ပြီးတော့မှတနတ်စာနဲ့တာဟုရာကိုရောင်းလိုက်တယ်ခုနကျွန်တော်ပြောပြပါရင်စားစရာတစ်ခွက်လေးကိုရောင်းလိုက်တဲ့အရာစားစရာတစ်ခွက်လေးကိုလဲလိုက်တဲ့အရာကကျွန်တော်တို့တော့ဘာမှပြဿနာမရှိဘူးသူများအိမ်မှာသွားဆောင်လိုက်ရလာပဲဆိုတယ်မျိုးကျွန်တော်အတွေးကရှိနိုင်တယ်ဒါပေမဲ့ဘုရားမြင်မှာတော့အရာကဖယားသခင်ပြုတဲ့ဂျေဆုတော်ကိုမထီမဲ့မြင်ပြုတာဖြစ်တယ်လို့ပြောတယ်။အစားလေးတက်လို့ပါပဲ။ခါကျကျွန်တော်အစားလေးတက်လို့ပါပဲ။ဒါပေမဲ့အစားလေးတက်လို့နဲ့လည်းဘာဖြစ်လဲ။လူတက်နိုင်နေเนาะရံဖြစ်ပြီးလူတက်နိုင်တာစားလေးတက်လို့နဲ့ပဲ။အလူအိမ်မှာရံဝဲဖြစ်ပြီးလူတွေတက်ကြတယ်။ဘာကြောင့်လဲ။အစားလေးတက်လို့ကြောင့်ဖြစ်တယ်။ဆိုတော့ခုန20ခိုင်းရင်စနေအပိုင်းက15ပြောတယ်။တင်းတို့တွေတစုံတစ်ယောက်များဖယားသခင်ဂျေဆုတော်ကိုမရဘဲမနေစေခြင်းကဖယားသခင်ရဲ့ကျေးဇူးပြုခြင်းရှိတယ်ဒါပေမဲ့မရနိုင်တဲ့နည်းလမ်းရှိတယ်မိုးတွေရွာတယ်ဒါပေမဲ့အဲ့ရွာတဲ့မိုးမဆူနိုင်တဲ့နည်းလမ်းရှိတယ်ဖယားသခင်ကောင်းကြီးပေးတယ်ဒါပေမဲ့အဲ့ကောင်းကြီးမရနိုင်တဲ့နည်းလမ်းရှိတယ်ဖယားသခင်ကျေးဇူးပြုတယ်မပြုလို့မဟုတ်တော့ပြုတယ်ဒါပေမဲ့အဲ့ကျေးဇူးတော်ကိုမရနိုင်တဲ့နည်းလမ်းရှိတယ်ဘာလဲဆိုလို့ရှိရင်ဖယားတန်ဖိုးထားတဲ့အရာကိုကိုယ်ကတန်ဖိုးမထားတော့ဘူးဆိုရင်အဲ့ဒါမရတော့ကျန်တာပဲခါစွာတော့ပင်မြပေါက်တယ်ကျွန်တော်အပင်မှာတိုက်ဒီမှာနေရာဒီမှာအပင်တွေပေါက်လာတယ်ဟောရန်ကုန်မှာဆိုပို့ဆိုးတယ်မြို့ထဲမှာလေအမြင့်လေးကတော့တကယ်တော့ဘယ်ကားမှဘယ်သူမှလာမဆိုင်ဘူးဘယ်ကလာတယ်လဲဆိုရင်ငှက်ဒီဇေယျငှက်ဒီကညောင်ပြီးစားတယ်
သူစားထားတဲ့မစင်ကိုတိုက်ပုံမှန်လာစွန့်နေဝိုးရတဲ့အခါမှာအဲ့နော်သူတို့စွန့်ထားတဲ့မစင်တွေကညောင်စီတွေကအစီလေးတွေကညောင်ပင်မှာရှိတဲ့ရေကြီးမှလာကတ်တယ်ပြီးတဲ့အခါမှာအမြင့်လေးတွေလာတဲ့အပင်ပေါက်လာတဲ့အဲ့ညောင်ပင်ကိုမခုတ်ရင်နော်နှိပ်ပြီးကြာလာတဲ့အခါမှာအဲ့ဒီအိမ်ကပြူသွားမှဖြစ်တယ်အမြင့်ဆွဲတဲ့အခါမှာမတိတာဘူးအမြင့်ဆဆွဲရင်မတိတာဘူးဘာမှမဟုတ်ပါဘူးကွာဘာမှမဟုတ်ပါဘူးကွာထားလို့ရတယ်ဒါပေမဲ့အဲ့ဒီအမြင့်ကနေတဖြည်းဖြည်းနဲ့နေရာယူပြီးတော့မှအချိန်ကြာတဲ့အခါမှာဖြစ်တယ်လေတိုက်လို့လို့ဝါမျိုးသွားတာဖြစ်တယ်ကျွန်တော်အန်ကောဘဖျားချောင်းတွေ့ဘူးလားမတွေ့ဘူးကျွန်တော်လည်းမတွေ့ဘူးပါဘူးနော်အင်တာနက်မှာတော့တွေ့ဘူးတဲ့ဆိုတော့အန်ကောဘဖျားချောင်းကကမ္ဘောဒီးယားနိုင်ငံမှာရှိတယ်ဆိုတော့အခုချိန်မှာတို့ပြန်ပြီးတော့မှတို့ဓာတ်ပုံတွေရိုက်တဲ့အခါမှာအန်ကောဘဖျားချောင်းကြီးကအပေါ်မှာအပင်တွေကလွှမ်းမိုးပြီးတော့မှအမြင့်တွေနဲ့ဖျားချောင်းကြီးပျောက်တယ်ဘာကြောင့်လဲဆိုတော့အပေါ်မှာရှိတဲ့အမြင့်တွေနဲ့အပင်တွေကလွှမ်းမိုးသွားတဲ့အခါမှာရှိတဲ့အရာပျောက်သွားတယ်လုံးသားထဲမှာတကယ်တော့အဲ့ဒါအပင်စပြီးပေါက်တဲ့အချိန်မှာတော့ဘာမှမသိတာမှမဟုတ်ဘူး။ဒါပေမဲ့ကြာတဲ့အခါမှာဖြစ်လေရှိနေတဲ့အဆောက်အဦလုံးပျောက်သွားတယ်။တော်ကြီးဖြစ်သွားတယ်။ဘာလို့လဲဆိုနေရပြီလို့ဖြစ်တယ်။ချစ်ကြောင်းတတ်တာမှလည်းဘုရားသခင်ကျေးဇူးတော်လာတယ်။ဘုရားသခင်ကျေးဇူးတော်ရှိတယ်။ခုနကကျွန်တော်ဖတ်သွား28မှာပြောတယ်ကျေးဇူးတော်ကိုဆွဲလမ်းမှလို့ပြောတဲ့အခါမှာတချို့ကကျေးဇူးတော်ကိုဆွဲလမ်းဖို့နေနေတာဒါအဲ့ဒီကျေးဇူးတော်ကိုဘာမှမသိတာ။ဤတော့စီမှာဘုရားသခင်တာဝန်ရကျေးဇူးတော်လာတယ်သာဦးဖြစ်တဲ့အတွက်ကြောင့်မို့ဘုရားသခင်ရဲ့ညနေတာပေးခြင်းလာမယ်။ကောင်းကြီးလာမယ်။နော်အရိုက်အရာဦးစားပေးတဲ့နေရာမှာလာမယ်။ဒါပေမဲ့ဘာမှမဟုတ်တဲ့တနတ်စာဟင်းတဲ့သူကလဲလိုက်တဲ့အခါမှာဘုရားသခင်ရဲ့ဂျေဇုရှင်သူစီကမရှိတော့ဖြစ်တယ်။ဒီနေ့ကျောင်းတက်တာမှာပြန်ပြီးတော့မှဆင်ခြင်မှုကဒီနေ့ကျောင်းတက်တာမှာလည်းအခိုင်အကျရင်မတော်တဆဒါမှမဟုတ်လို့ရှင်တတိလက်လို့ကျွန်တော်တို့ဘုရားသခင်တန်ဖိုးထားတဲ့အရာကိုကျွန်တော်တို့မျက်ကွယ်ပြုတယ်ဖယားသခင်ကြိုက်ပါတယ်ဖယားသခင်ဖြစ်စေခြင်းပါတယ်ဆိုတဲ့အရာကိုကျွန်တော်တို့ကမလုပ်ဘဲနဲ့ဖယားမကြိုက်ဘူးဆိုတဲ့အရာကိုလက်ပြီးလက်ကိုကျွန်တော်လုပ်ပြီးတော့မှအစဉ်ပြေအောင်လုပ်သွားတယ်တလုံးလေးကတော့ဖယားကခွင့်လွှတ်မှာပါကွာဖယားခင်ခွင့်လွှတ်ပါတယ်နော်အေးတော့ကိုလည်းဖယားသခင်ကခွင့်လွှတ်ပါတယ်သူ့ကိုလည်းကောင်းချီးပေးပါတယ်နော်အတူတူပြန်ပြောရမယ်ဆိုရင်အေးတော့ကအဲ့ဒီကစပြီးတော့မှဘာဖြစ်သွားလဲဆိုရင်တာဝူရရောင်းလိုက်တယ်ချက်ချင်းတော့လည်းအဖြေမရလာဘူးမျိုးစေးကနှောင်းသားထဲမှာကြာသူ့မှာတာအုပ်ရမရှိတော့ဘူးဒါပေမဲ့တစ်ချိန်မှာအိဇက်ကငါမျက်စိမုံပြီးငါသားတွေကိုကောင်းချီးပေးခြင်းနဲ့အေးတော်ကိုပြောတာနော်အေးတော်ကသွားငါကြိုက်တဲ့အမေသားသွားချက်လာသွားချက်လာမင်းကိုကောင်းချီးပေးမယ်ဆိုတော့သူ့စီကိုဓာရိုက်လာတဲ့ကောင်းချီးပဲတကယ်တော့ဒါပေမဲ့အဲ့ဒီကောင်းချီးသူမရဘူးအမေလိုက်တဲ့ချိန်မှာနော်သူ့မိကယာကုပ်ကိုပြောမယ်ဆိုလို့ရှိရင်မတရားသောနီးလန်းနဲ့သူ့အဖေစီမှာဝင်ပြီးတော့မှကောင်းကြီးကိုဝင်ခိုင်းလိုက်တယ်ပြန်လာတဲ့အခါမှာအေးတော့အရန်ပောက်ဝင်ဟာအဖေကျွန်တော်ပြန်လာပြီလေမရတော့ဘူးငါအကုန်ပေးလိုက်ပြီမဟုတ်ဘူးအဖေကျွန်တော်ညီယူသွားတာအေးတော့ကအရန်ဒေါသထွက်တယ်ဒေါသထွက်ဒါမဲ့ဒီညာလေးကအရင်မြင်ကဘယ်ရလာတယ်ဆိုရင်သူရောင်းလိုက်တယ်ဘာမှမဖြစ်ပါဘူးဆိုပြီးရောင်းလိုက်တဲ့ညာကနောက်ဆက်သွဲကျူဆက်ဖြစ်တယ်ငါမှပေးစရာဘာမှမရှိတော့ဘူးငါသားအကုန်ငါပေးလိုက်ပြီနောက်ဆုံးမှမရမကသူပြန်ပေးတဲ့ကောင်းကြီးတော့ရှိပါအဲ့ဒီကစပြီးတော့မှအေးတော့ကငါအဖေစီကကောင်းကြီးကိုငါစီကလူတဲ့ရာကုတ်မြို့ငါတတ်မယ်စိတ်ထဲမှာကြိမ်းထားတယ်နောက်ဆက်တွဲကကိုညီကိုတတ်ချင်တဲ့စိတ်ဖြစ်လာတယ်တကယ်တော့ဘယ်ရစတာလဲဘာမှမဟုတ်တော့ပါဘူးဆိုတဲ့ပေးရင်ဘက်ကနေစတာဖြစ်တယ်ခါကျကျွန်တော်ဒီနေ့လောကမှာဖြစ်ပျက်ကြုံပြရင်ဒုက္ခတော်တော်များများကဘာမှမဟုတ်တော့ပါဘူးဆိုတဲ့မျိုးစိတ်လေးတစ်စိတ်ကျွန်တော်တို့စိုက်လိုက်တဲ့အရာကစတာဖြစ်ခါကျွန်တော်တို့သတိပေးတယ်ကျမ်းစာပြောတော့ဒီပြည့်စက်နဲ့မှာဖခင်ကသတိပေးတယ်ဆုံးပါတယ်ခါကျွန်တော်တို့လည်းသတိပေးတာပဲနှုတ်ကပတော်အားဖြင့်ကျွန်တော်တို့သတိပေးတယ်မလုံးနဲ့တော့မသွားနဲ့တော့စင်ကျင်တော့ပြောတယ်ကျွန်တော်ဘာဖြစ်လဲဒီလောက်လေးကတော့ဘာမှမဖြစ်တော့ပါဘူးဆိုတဲ့မျိုးစိလေးကိုလုံသားထဲမှာကျွန်တော်နေရာပေးတဲ့ခါမှာတစ်နှစ်နှစ်နှစ်သုံးနှစ်ကြာတဲ့ခါမှာအတီးအပွင့်နေကျွန်တော်မစားချင်တဲ့တီးလာပြီမရိတ်ချင်လဲရှိတ်လာရတာဖြစ်တယ်အေးတော့ကသူကျဲလိုက်တဲ့အရာပါလေပဲဟင်းနှုတ်ကပဲလက်တော့ဆာလောင်မှုဖြည့်ရှင်းဖို့အတွက်အသွေးသားဆန္ဒဖြည့်ရှင်းဖို့အတွက်တစ်စွန်းမဲနှစ်စွန်းလောက်ပဲရှိမှာပါစားလိုက်တဲ့အရာကနှိကြတဲ့အခါမှာသူ့သားဦးရတကယ်ပျောက်သွားတယ်သူ့ဖေပေးတဲ့သူ့ဖေနှုတ်ကနေပေးတဲ့ကောင်းချီးအားလုံးသူ့ညီကသိမ်းသွားတယ်ဒါပေမဲ့တခုကောင်းပါတယ်နော်ကောင်းတယ်တခုကတော့နောက်ဆုံးမှသူ့ညီနဲ့ပြန်တွေ့တဲ့အခါမှာတော့သူကသူ့ညီကိုသူပြန်ဖတ်နိုင်တယ်နော်ပြီးတဲ့အခါမှာအေးတော်ရဲ့လှုပ်ဆောင်တဲ့အရာကဘာဖြစ်လာလဲဆိုလို့ရှိရင်အေးတော်ကသူ့ဖေကကောင်းကြီးသူ့ဖေရဲ့ကောင်းကြီးသူ့မှာမရှိတော့သေးတဲ့ခါမှာဘာဖြစ်လဲဆိုတော့သူ့လှုပ်ချင်ရရှောက်လို့ပြလိုက်တယ်
စိတ်ကိုလှုပ်ပေးလိုက်တယ်ခါနန်မျိုးသမီးနဲ့လက်ထပ်တယ်နောက်ဆုံးမှာသူ့ဖေကန့်သက်ထားတဲ့သူ့ဦးလေးပေါ့သူ့ဦးလေးပြောရမလားအရှိမေလာအမျိုးထဲကမိန်းမတွေပေါ့သူကောက်ယူတယ်မိန်းမယူကျွန်တော်ရင်ဘက်ကပဲပုံတုံးနေရာပဲကျွန်တော်ပြောပြီးသွားပြီနော်ဖယားသခင် sorry အာဗြဟံကသူ့သားအိဇက်အတွက်မိန်းမရှာတဲ့ခါမှာပယ်သွားလဲနော်သူ့ရဲ့အမျိုးသားပေါ့ပေါ်ချင်းစီကသွားပြီးတော့မှရှာတယ်သူနေတဲ့ခါနန်ပြီသူ့ဘက်ဘက်လည်းမှရှိရဲမိမတွေသူမပေးစားဘူးမပေးစားဘူးအရန်တံပိုးထားတာဒါမဲ့အီးတော့ကြတော့ဘာဖြစ်လဲပေးရလူတွေကိုကောက်ယူလိုက်တယ်လွယ်လွယ်လေးပဲလားမိမဖြစ်ပြီးရောသူယူလိုက်တယ်ဒါမဲ့အဲ့ဒီအရာတွေကကျင်ချင်းဖြစ်လာတယ်ကျင်ချင်းဖြစ်လာတယ်အဲ့ဒီအရာတွေကနောက်ဆက်တွဲကျင်ချင်းဖြစ်လာပြီးအီးတဲ့လူမျိုးတွေကိုတော်လန်ပုံကံပြီးရန်ပြုမဲ့လူမျိုးဖြစ်လာတယ်စမ်းသပ်တခုဖတ်ရအောင်နော်ဘောက်ချာခိုင်းဆုံးစနစ်ချောက်အင်္ဂစနေဧသောသာဣလိပတ်ဤမယငယ်တိမနဘွားပြန်သောသာကအာမလတ်တီဤသူတို့သည်ဧသောမယအာဒဏ္ဍိုင်လွယ်ဖြစ်သည်နော်ဆိုတော့ဧသောရဲ့မိမဘာလို့လဲမယငယ်ဤသောသာဣလိပတ်ဤမယငယ်တော့ဧသောရဲ့မိပေါ့နော်ဣလိပတ်ရဲ့မယငယ်တိမနဘွားပြန်သောသာကအာမလတ်ဆိုအာမလတ်လူမျိုးတွေကခါနန်ပြည်ကိုသွားနေတဲ့ဣသရေလမျိုးတွေကိုအရင်ဆုံးတိုက်တာအာမလတ်လူမျိုးဖြစ်တယ်နော်အဲဂရုပီကနေသူတို့အစ္စရာလူမျိုးတွေထွက်လာတယ်မလားလမ်းမှာပထမဆုံးတိုက်လာကအာမလတ်လူမျိုးတွေဖြစ်တယ်ဆိုတော့အာမလတ်လူမျိုးဖြစ်လာတဲ့အရင်မြစ်ကဤတော်ထဲကမွေးလာတယ်ဘယ်ကမွေးလာတယ်လဲဤတော်ဒီခါနန်အမျိုးသမီးနေတဲ့အိမ်ထောင်ယူလို့ဖြစ်တယ်ဆိုတော့ကျွန်တော်အိမ်ထောင်ကြာလာပဲကွာဘယ်သူပဲပြစ်ပြစ်ပေါ့မဟုတ်ဘူးလားဟာဘာဒါကကျွန်တော်ခုခေတ်မှာတော့တွေးကြတာဒီမိုကရေစီနိုင်ငံမှာဒီမိုကရေစီတွေးခေါ်ထားတဲ့မှာဘယ်သူယူယူပေါ့မှန်လားလောကနဲ့ကြည့်တော့မှန်တာပေါ့အားလုံးကလူသားတွေပဲသူလည်းလူပဲကိုယ်လည်းလူပဲမှန်တယ်။မဖျားသခင်ရှုတော့မှမှန်လား။မှန်ဘူး။မှန်ဘူး။မှန်တဲ့ခါမှာချက်ချင်းတော့တိလား။မတိဘူး။အေးတော့မှကျွန်တော်ခုနခိုင်း36ပဲတဲ့ကောင်ကသူ့မှာဆွေစင်မျိုးဆက်တွေအများကြီးပဲ။ဒါပေမဲ့အားလုံးကဘာဖြစ်လဲ။အားလုံးကဤသေးလာလူမျိုးတွေကိုဂျန်ဘက်ပြုတ်မဲ့မျိုးဆက်တွေဖြစ်လာတယ်။ဂျန်သူတွေဖြစ်လာတယ်။ချက်ချင်းတော့မတိတာဘူး။ဒါပေမဲ့နှစ်ကာလကြာတဲ့ခါမှာအဲ့ဒီအပြီးပွင့်တွေအများကြီးဖြစ်လာတယ်။ဒီကြောင့်တော့ဒါမှလည်းအများကြီးဆင်ကျင်စရာဖြစ်တယ်။ဖယားမကြိုက်ဘူးဆိုတဲ့အရာကိုကျွန်တော်ကရှောင်ဖို့ဖြစ်တယ်။ကိုယ်အရန်ကြိုက်နေတဲ့အရာကိုယ်အရန်ဆွဲလန်းတက်မှတ်နေတဲ့အရာကဖယားလုံးဝမကြိုက်တဲ့အရာ။ဤတော့ကတော့ပော့ပော့ပြက်ပြက်လေးပဲသူကတွေးလိုက်တယ်။ပော့ပော့ပြက်ပြက်လေးပဲသူစဉ်းစားလိုက်တယ်။ဒီကျွန်တော်စဉ်းစားလိုက်တဲ့အရာပော့ပော့ပြက်ပြက်လေးကတကယ်ဖယားသခင်လုံးဝမကြိုက်တဲ့အရာဖြစ်နေတယ်ဆိုရင်ဖြစ်နေတယ်ဆိုရင်ဗရန်နှစ်မှာလည်းကျွန်တော်ပြန်ရေးရလိမ့်မယ်။အဲ့ဒီအသီးကိုကျွန်တော်စားရလိမ့်မယ်။ဤတော့စားလိုက်တဲ့အသီးကဘာဖြစ်လဲ။အာမလက်လူမျိုးတွေထွက်လာတဲ့သူ့ရဲ့မျိုးဆက်မှာသူ့မိမအာမလက်ဖြစ်လာပြီအဲ့ဒီအာမလက်တဖြစ်လာတဲ့အရာဗေဒီလိုက်သွားလဲနောက်ဆုံးမှာတော့အာမလက်လူမျိုးတွေကိုရှောလူမင်းလက်ထက်ကြီးရောက်လာတယ်ဘုရားပြောရှောလူရေအာမလက်လူမျိုးတွေကိုရှင်းရှင်းပြစီပါလို့ပြောတဲ့ခါမှာရှောလူကအဖြစ်စီမှုတချို့တွေကိုတနာလို့ခြံထားတယ်ရှမွေလာကပြောငါကြားတဲ့အတန်ဘာတွေလဲဥဒ္ဒံစိတ်တန်ဒီဟုတ်ပါတယ်ကိုရောကျွန်တော်ကောင်းလာလေးတွေကိုခြံထားပါတယ်အဲ့ဒီမျိုးကတောင်းလျှောက်တောင်းလျှောက်တောင်းလျှောက်ဒီတရားမျိုးတွေကိုဒုက္ခပေးတဲ့အမျိုးဖြစ်လာတယ်။အရင်မျိုးကိုပြန်လဲတဲ့ခါမှာအေးတော်ရဲ့ဘာမှမဟုတ်ဘူးလို့စဉ်းစားထားတဲ့စားစရာတွေကအကြောင်းဖြစ်တယ်။ဒီကျောတတ်တာမှာအရင်စဉ်းစားဖို့ဖြစ်တယ်။ခါရင်ကျွန်တော်တို့ဘာမှမဖြစ်တော့ပါဘူး။ဒါလေးကတော့ဘာမှမဖြစ်တော့ပါဘူးကိုကျွန်တော်ထင်ရတဲ့အရာတချို့ဖယားသခင်မကြိုက်တဲ့အရာတချို့ကျွန်တော်အရန်ကြိုက်တယ်။ဖယားသခင်ကဖြတ်ပါလို့ပြောတဲ့အရာတချို့ကျွန်တော်လုံးဝဆွဲလန်းတက်မှတ်နေတယ်ဖယားသခင်နဲ့ဆန့်ကျင်ဘက်ဖြစ်တဲ့အရာတချို့တွေကျွန်တော်အရန်ကြီးကိုပဲဆွဲဆွဲလန်းလန်းဖြစ်နေတယ်ဆိုရင်တော့ကျွန်တော်ပြန်ပြီးတော့မှဆင်ခြင်မှုဖြစ်ပါတယ်။ဤတော့ရဲ့ဘာမှမဟုတ်ဘူးဆိုတဲ့ပေရင်တစ်ခွက်လေးနဲ့လင်းလိုက်တဲ့အရာတာဝူအရာလေးကခေတ်ဆက်ဆက်မှာလူဆိုးဖြစ်သွားတယ်။လူဆိုးတပုံဖြစ်သွားတာဖြစ်တယ်။ဒီကြောင့်သက်တာမှာလည်းဖယားသခင်တန်ဖိုးထားတဲ့အရာတခုကိုကျွန်တော်တန်ဖိုးမထားနိုင်ဘူးဆိုရင်အော်ဖယားသခင်ကျွန်တော်ကြိုက်တဲ့အရာတခုကျွန်တော်မကြိုက်ဘူးဆိုရင်ဆန့်ကျင်ဘက်ဖြစ်နေတယ်ဆိုရင်ပေါ့ပေါ့ဆက်ဆက်လေးကျွန်တော်တွေးမယ်ဆိုလို့ရှိရင်ပေါ့ပေါ့ပြက်ပြက်ကျွန်တော်အသက်ရှင်မယ်ဆိုရင်ကျွန်တော်တို့မျိုးဆက်တွေရှိပါတယ်နော်ဒီကျွန်တော်အသက်ရှင်ပြီးဒီကာလမှာပဲချက်ချင်းကြီးဆောင်ချင်းလာရင်လည်းလာနိုင်တယ်မလာဘူးဆိုကျွန်တော်မျိုးဆက်တွေမှာကျွန်တော်စိုက်ထားတဲ့တခုစိုက်ထားတဲ့အသီးတွေကြီးရလိမ့်မယ်ပေါ့ပေါ့ပြက်ပြက်လေးကျွန်တော်စိုက်လိုက်တဲ့အရာဟိုမှလေးလေးလန်လန်ကြီးရမှာဖြစ်တယ်အကြီးကြီးရရမှာဖြစ်တယ်ကျွန်တော်တို့မဖြစ်စေချင်ဘူးဆိုရင်ကျွန်တော်တတ်တာကဆင်ခြင်ဖို့ဖြစ်တယ်ဆိုတော့ပြောချင်တယ်ဆိုတော့စာတစ်ခုဖတ်ပြီးတော့မှအဆုံးသတ်ချင်ပါတယ်
တပိကညစ်တပိုင်ငယ်ချောင်းကိုကျွန်တော်ဖတ်ပါမယ်အရေးကျိုးရေးစုံစမ်းခြင်းကိုခံနိုင်တော်လေပျက်စီးတတ်သောရွှေကိုစစ်ကြောစုံစမ်းချက်တဲ့သင်တို့ယုံကြည်ခြင်းကိုစစ်ကြောစုံစမ်းခြင်းရသည်တာ၍မျက်တည်နှင့်ယေရှုခရစ်ပေါ်တွင်တော်မူသောအခါချီးမွမ်းဂုဏ်သရေဘုရားအလုပ်ပေါ်တော်အလုံးကတပိကြောင့်အထူးထူးပြပြသောစုံစမ်းနောက်ဆက်ခြင်းကိုခံရသောအကြောင်းရှိလျှင်သင်တို့ဒီယူကရခံရ၍ဝမ်းနည်းစရာကောင်းတော်လေအထက်ဆိုခဲ့ပြီးသောယေရှုတော်ကိုထောက်၍ရှင်လန်းသောစိတ်ရှိကြ၏ဆိုတော့မပြောလဲဆိုရင်စုံစမ်းနေစစ်ကြောတယ်ကျွန်တော်ယုံကြည်ခြင်းကိုစစ်ကြောတဲ့အခါမှာတဲ့ယေရှုတော်ကိုပြန်ပြီးတော့မှအောင်းမိပါတော့ပြောတယ်ဒီဘုရားကကျွန်တော်တို့ကိုပြန်ပြီးတော့မှစုံစမ်းပါတယ်ကျမ်းစာပြောတယ်ရွှေကိုစစ်တဲ့အခါမှာတဲ့နော်ရွှေကိုကောင်းကောင်းလိုချင်တယ်ဆိုရွှေကိုစစ်ရတယ်ကြီးတွေဘော်တွေခဲတွေပါနိုင်တယ်ရွှေထဲမှာလေမရေမီနဲ့စစ်ရတယ်ထွက်သွားအောင်စစ်ရတယ်ပြီးတဲ့အခါမှာတန့်စင်နဲ့ရွှေရတယ်ဒီကြောင့်တတမှာယုံကြည်ခြင်းတကယ်ယုံသလားခုနကျွန်တော်ပြောသလိုအပြင်ဘက်အမြင့်ကြည့်မယ်ဆိုမိုင်3000လောက်ကျဲတဲ့ယုံကြည်ခြင်းမျိုးဖြစ်ရင်ဖြစ်လိမ့်မယ်။ဒါပေမဲ့တကယ်ယုံကလားဆိုအပေါ်ကနေတစ်ချက်ဖောက်ဆိုဖောက်လိုက်တာနဲ့မလေးနပ်ဘူးဆိုရင်ဝင်သွားမှာဖြစ်တယ်ပေါက်သွားမှာဖြစ်တယ်။ဒီကြောင့်တော့မလည်းစံစာကပြောတယ်ပေတူကပြောမင်းတို့ယုံကြည်ခြင်းကိုစစ်ကြောတဲ့အခါမှာခံနိုင်မိအကြောင်းအခုတော့ဝမ်းနည်းစရာကောင်းလိမ့်မယ်။အားကြောင့်ကျွန်တော်ပြောတယ်ဆရာဘယ်သိမလဲကိုမမကြုံရတာမှန်ပါတယ်။စံစာကပြောတယ်ကျွန်တော်မခံနိုင်တဲ့စုံစမ်းခြင်းမပေးဘူး။မိတ်ဆွေခံရတဲ့စုံစမ်းခြင်းကိုကျွန်တော်မခံနိုင်တာဖြစ်ကောင်းဖြစ်နေတယ်။ဒါပေမဲ့ကျွန်တော်ခံရတဲ့စုံစမ်းခြင်းကိုလည်းမိတ်ဆွေခံနိုင်မှာမဟုတ်ဘူးဖြစ်တယ်။အားလုံးကခုဟာနဲ့ကိုဖြစ်တယ်။ဒါပေမဲ့ကျမ်းစာပြောတာပါလို့ဆိုအားလုံးရဲ့ယုံကြည်ခြင်းကိုစစ်တဲ့အခါမှာတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ကိုပြန်အောင်ပြပါ။ကျွန်တော်အရင်ကြီးစိတ်နဲ့ကြာနေပြီလားဘုရားသခင်ကျေးဇူးတော်ပြန်အောင်ပြပါ။အေးပြဲမှာကျွန်တော်ဖတ်သွားတဲ့အတိုင်းပဲဘုရားသခင်ကျေးဇူးတော်ကိုစွဲလန်းလိုက်တဲ့အခါမှာစွဲလန်းနေစေရှိတယ်ပါဘုရားသခင်ကျွန်တော်ပြဘလောက်ကောင်းတယ်လဲကျွန်တော်လူတွေကလက်ညှိုးထိုးဖို့လွယ်တာကိုကိုကလက်ညှိုးထိုးကြည့်ပါနော်ကိုဘလောက်အားနေတယ်လို့ဆိုတော့ကိုအတိဆုံးဖြစ်တယ်ကိုဘလောက်အသုံးမကျတယ်လို့ဆိုတော့ကိုကအတိဆုံးဖြစ်တယ်အဲ့လိုအသုံးမကျတဲ့လူကိုတော့ဘုရားကကယ်တယ်ဘုရားကချစ်တယ်ဘုရားကကျွန်တော်ကိုလမ်းပြတယ်ဆိုတော့ဒါကကျေးဇူးတော်ဖြစ်တယ်အဲ့ဒါကိုဆွဲလန်းလိုက်တဲ့အခါမှာလေဆွဲလန်းတဲ့အခါမှာလေဘုရားသခင်ရဲ့အမြင်နဲ့တပြည့်ပြည့်နဲ့ပြန်လာလိမ့်မယ်အာမင်အာမင်ဆိုဘုရားသခင်အမြင်အတိုင်းကျွန်တော်မမြင်တတ်သေးသေးဘူးကျွန်တော်အသက်တာကပေါ့ပြက်ပြက်ဖြစ်နေတယ်ပစ္စည်းကိုကြည့်တဲ့အခါမှာလူတွေကိုကြည့်တဲ့အခါမှာကျွန်တော်ဘုရားသခင်ကသူ့ကိုမြင်လို့ကျွန်တော်တို့မြင်လာပြီဆိုရင်အញ្ញံကောင်းတယ်မပေါ့ပြက်တော့ဘုရားကလူတွေကိုကြည့်တဲ့အခါမှာယေရှုခရစ်တော်ကိုမြင်တယ်ယေရှုခရစ်တော်ကိုကျွန်တော်လူတွေကိုကြည့်တော့မသူ့ကိုမြင်လဲဆာတန်ကိုမြင်လားလားအဲ့ဒီဆာတန်မလမ်းလက်ချက်ပြတ်တတ်တယ်အဲ့ကောင်ဆာတန်ဝင်နေလားဆာတန်ကျွန်တော်လူတွေကိုအမြင်ကတ်တဲ့အခါမှာဆာတန်နဲ့တခါလဲညီကိုပေးတော်လိုက်တယ်ဆာတန်အမလေးသူကဆိုတာမျိုးပြောတတ်တယ်ယေရှုခရစ်တော်ကသူ့ကိုကြည့်ဆာတန်တော့မြင်မလားအမြင်တော့ဦးထင်ပါရဲ့နော်ဆိုတော့သူ့ရဲ့ဇဲကိုကြည့်ပြီးကျွန်တော်တို့ကတော့စာတန်ကောင်းစင်တက်ပြီးတယ်တကယ်တော့လည်းဖခင်ကတော့အဲ့လိုမမြင်တော့ပါဘူးဘာကြောင့်လဲဆိုရင်ယေရှုခရစ်တော်အသွေးတော်အပြင်ရွေးဝယ်ခြင်းမှာသူ့လည်းပါတာဖြစ်တယ်အာမင်ဆိုတော့ဖခင်မြင်တယ်လို့မြင်တက်လာပြီဆိုရင်ကျွန်တော်လူတွေနဲ့ဖြစ်ဖြစ်ဘယ်ဟာနဲ့ဖြစ်ဖြစ်အသက်ရှင်တဲ့အခါမှာပေါ့ပြက်ပြက်မဖြစ်တော့ဖြစ်တယ်ဒီကျွန်တော်သက်တာပြန်ဆန်းစစ်အောင်နော်ဖခင်ကိုကိုးကွယ်တဲ့အခါမှာကျွန်တော်ပေါ့ပြက်ပြက်ဖြစ်နေသလားဖခင်နဲ့အချိန်ယူတဲ့အခါမှာပေါ့ပြက်ပြက်ဖြစ်နေဒါပေမဲ့လူတွေနဲ့ကျွန်တော်ဆက်ဆံတဲ့အခါမှာပေါ့ပြက်ပြက်ဖြစ်နေသလားပေါ်ပြက်ပြက်ဆိုတာကတကယ်တော့ဘာမှမကောင်းဘူးဖြစ်တယ်။ဒါပေမဲ့ကိုကတော့အရန်ကြီးလင်းနေတယ်လို့ထင်နေရကဘုရားဘက်ကကြည့်ပေါ်ပြက်ပြက်ဖြစ်နေတယ်။ကိုတော့ဒါလေးကတော့လေးတလောက်လေးကတော့ကိုတော့နားလည်ပြီးလိုက်ပါ။ဘုရားတကိုင်းကျွန်တော်တို့ကပကုန်းချင်းပတ်ပြီးတော့မှနော်နှစ်ပေါက်ပေါက်ရိုက်ရှင်တာဘုရားနဲ့ကိုတော့ဒါလေးကတော့နားလည်ပြီးလိုက်ပါကိုတော့လုတ်ချင်တဲ့အရာတချို့ကဘုရားကအရန်ကြီး serious ထားတဲ့အရာဖြစ်တယ်။အဲဒါကြောင့်ဒီကျွန်တော်ဘုရားကိုပြန်ဆင်ခြင်းရအောင်။ဤတော့အတွက်ဘာမှမဟုတ်ဘူးဆိုတဲ့အရာကဘုရားအမြင်မှာအရန်ကိုကြီးမားတဲ့အဖြစ်ဖြစ်တယ်။ဒီကြောင့်တတမှာလဲကျွန်တော်တို့အတွက်ဘာမှမဟုတ်တော့ပါဘူးဆိုတဲ့အရာကကျွန်တော်တို့မျိုးဆက်အတွက်ကျင့်ခြင်းလည်းဖြစ်နေတယ်လို့ကောင်းကြီးမင်္ဂလာလည်းဖြစ်နေတာဖြစ်တယ်ကျွန်တော်အရင်ကလေးနဲ့ထားတဲ့အရာကတကယ်ပဲဖျားအလေးနဲ့ထားတဲ့အရာနဲ့ထပ်တူချသွားပြီဆိုရင်တော့အသေးချတယ်ကျွန်တော်တို့မျိုးဆက်အတွက်ကောင်းကြီးဖြစ်လိမ့်မယ်ကျွန်တော်တို့အရင်ကလေးနဲ့ထားတဲ့အရာကဖျားသခင်ရှိမှမှဘာမှမဟုတ်တဲ့အရာဖြစ်နေတယ်ဆိုရင်တော့ကျွန်တော်တို့အနာဂတ်မျိုးဆက်အတွက်ယူကျုံးမရတဲ့အရာဖြစ်လိမ့်မယ်ယူလို့လည်းမရကျုံးလို့မရအဲ့လိုကိစ္စမျိုးဖြစ်နေဆိုရင်ကျွန်တော်ဘဝအတွက်အများကြီးဆုံးရှုံးစရာဖြစ်ပါအဲ့ဒါကြောင့်တုတ်ကပတ်တရားစကားကြားနာလို့ရတဲ့အချိန်မှာခံယူပါဘုရားစကားပြောနေတဲ့အချိန်မှာကျွန်တော်နားထောင်ပါကိုယ့်အတွက်ခံယူလိုက်ပါဒီစကားလေးကိုတော့ဟိုတယောက်ကြားရင်တိတ်ကောင်းပါမလို့မှနဲ့ကျွန်တော်ကိုယ့်အတွက်ခံလိုက်ပါကျွန်တော်အားလုံးမှာဘုရားသခင်ရဲ့နှုတ်ကပတ်လိုပါတယ်ဘုရားသခင်တန်ဖိုးထားတဲ့အရာကိုထပ်တူတန်ဖိုးထားပြီးတော့မှဘဝတက်တာတွေပေါ်ပြပြအသက်ရှင်နေမှာလေအားဖို့အတွက်ဘုရားနဲ့ဆောင်ရှင်နဲ့ရောက်ရှင်တက်တာမှာကြားတင်ကောင်းပြီးပါစေကဲကဲမြားရေတော